คอารมณ์เป็นยังไงบ้างจันโอ้นี่ฟลัตดาวซาบิโอยืดออกมาจันโอ้ฟลัตดาวยืดส่วนจันโอ้โหลดได้ IDE หรือ SDK อินสตอลลงมาจันโอ้อันประมาณนั้นจันโอ้ฟลัตดาว SDK อินสตอลลงมาจันโอ้ลงมาเพราะเราตัวมาฟลัตดาว SDK อยู่อะไรไหมโอเคถ้าสุดมาจันโอ้ลงมาที่มาปูส่งหาวันอะไรไหมโอเคเราจันโอ้ดีฟลัตดาวเว็บไซต์โอเคมาจันโอ้คัสเตอร์นี่แหละไหมก็สแตนด์ไลน์มาอินสตอลโดยมาจากมา OS ดีชีตัวโหลดได้ดูซับบอเปียร์ OS ที่ Windows Mac Linux บ่คือ Chrome OS อยู่ถัดตัวได้บ่โอเคจนเรามา Mac บ่โหลดได้มา Windows 3เลยส่วน Windows บ่จน Linux 3เลยส่วน Linux บ่ Chrome เรามาตึ่งบ่ตึ่งมาจนอะสุดมา Mac OS นี่แหละมั้ยอะสุดมาจนมา Flutter SDK Stable มา 1.203 บ่โอเคอะเราจนนี่แหละมั้ยจนอินสตอลลงไปได้เพียงแต่มันไม่ได้ดอกมาไม่ได้แล้วจนอะ Flutter SDK ก็ดาวน์โหลดมาบ่โอเคจนเราดี Flutter SDK ကို down ပြီဆိုတော့ကျွန်တော်တို့ဒီ Flutter ကျွန်တော် Android နဲ့ iOS နှစ်မျိုးရေးမှာဆိုတော့အဲကျွန်တော်ဒီမှာ Android Studio ကို install လုပ်ဖို့လိုတယ် Android Studio ပေါ့ Okay အဲ့တော့ကျွန်မအပေါ်ဆုံးဟာမယ်နှိပ်လိုက်မယ်ကျွန်တော် Okay အဲ့တော့ဒီမှာကျွန်တော်ဒီမှာ down Android Studio ကို download ဆက်လိုက်ပေါ့ Android Studio ကတော့အခုလက်ရှိနောက်ဆုံး version ကကျွန်တော်တို့ 4.0.1 ပေါ့ Okay အဲ့တော့ကျွန်တော်ဒီ Android Studio ကို download ဆက်လိုက်ကျွန်တော်ကတော့ဆွဲပြီးသားဆိုတော့မဆွဲတော့ဘူးကျွန်တော်ဒီ iOS double load လုပ်ဖို့ဆိုရင်ကျွန်တော်တို့က app ကကျွန်တော်ဒီ iOS combine လုပ်ဖို့ကျွန်တော် Xcode ဆို software လို့ရတယ်ဒီ Xcode ကကျွန်တော်တို့ Mac OS မှာပဲ install လုပ်ခွင့်ရှိတယ်ကျွန်တော်တို့ခြား window လို့ linux တောင်မရှိဘူးပေါ့ဒါပေမဲ့ကျွန်တော်တို့အားရမရှိလဲဘာမှမဖြစ်ဘူးကျွန်တော်တို့ရေးထားတဲ့ code ကိုကျွန်တော်တို့ Mac theme မှာဝင်ပြီး combine လိုက်ရင်ကျွန်တော် iOS application ရနိုင်တယ်ပေါ့အဲ့တော့ကျွန်တော်တို့ Mac မရှိလဲပူစရာမလိုဘူး flutter ကိုရေးလို့ရပါတယ်ကျွန်တော် okay ကျွန်တော်ဒီမှာတော့ Xcode ပေါ့နော် Xcode ဆိုရင်မှရှားလိုက်မယ်ရှားပြီးကျွန်တော် Xcode တွဲပေါ့ခွာโอเคเรา install ละป่ะ Xcode ก็ไซต์ตลอดជីเลยจน 7k แล้วရှိมั้ยเนี่ยจนอ่ะ install ลงไปซะแล้วจน install ไม่ลงတော့ป่ะโอเคอ่ะแล้วจนဒီมาจนซ้วยไปซะရှိတယ်จน Android Studio ก็เลย install ลงไปจน Flutter SDK ก็เลย install ท่าได้จนพี่จน Xcode เลย install ไปซะจนยีได้ยายป่ะโอเคอ่ะจนมา Flutter command โห Flutter จนดี command line เนี่ยลงออกมาရှိရတယ်จนဒီมา Flutter ဆိုတဲ့ command ကိုจนဒီ terminal เนี่ยနေတိမတိစမ်းတာပေါ့window မှာဆိုတော့จนcommand prompt cmd ပေါ့ okay အဲ့မှာကျွန်တော် flutter ကိုရိုက်ကြည့်မယ်အဲ့တော့ဒီမှာ flutter command not found ပေါ့အဲ့တော့ကျွန်တော်ဒီ flutter command ကိုတည်အောင်လုပ်တာမယ်ကျွန်တော်ဟို java ရေးရဆိုရင်ကျွန်တော် java c လို့ပါတော့ကိုကျွန်တော်တို့တည်အောင်လုပ်တဲ့သဘောမျိုးပဲပေါ့ okay အဲ့ကျွန်တော် window မှာလည်းလုပ်ပြတော့မယ်အခုကတော့ကျွန်တော် mac မှာအရင်လုပ်လိုက်မယ်အဲ့ဆိုကျွန်တော် flutter sdk တင်းနေနေအောင်တွားလိုက်မယ် flutter sdk ကျွန်တော် download ထဲမှာတင်းထားဖြစ်တယ်ဒီမှာ flutter ပေါ့ bin ပေါ့ okay အဲ့ bin ဆိုတဲ့ folder ကိုကျွန်တော်တည်အောင်လုပ်သွားမှာဖြစ်တယ် okay အဲ့ဆိုကျွန်တော်ဒီမှာရေးလိုက်မယ်export export ဆိုရင်မှာ path path ပေါ့ပြီးရင် equal to ရေးလိုက်မယ်ပြီးရင်ကျွန်တော် double quote ဖွင့်လိုက်မယ်ပြီးရင်ကျွန်တော် dollar sign path ပေါ့ path ပေါ့ okay ပြီးရင်ကျွန်တော် full colon ခိုင်းလိုက်မယ် okay ကျွန်တော်ဒီ path တိအောင်လုပ်တော့အောင်ပေါ့ okay အဲ့တော့ကျွန်တော်ဒီမှာခဏကကျွန်တော် folder ကိုဆွဲထည့်လိုက်မယ် bin ဆွဲ folder ကိုဆွဲထည့်လိုက်မယ် sorry okay ပြီးရင်ကျွန်တော်ဒီမှာ double quote ပိတ်လိုက်မယ်ပြီးရင်ကျွန်တော် enter ခေါက်ချလိုက်မယ် okay ပြီးရင်ကျွန်တော်အဲ့ဆို flutter တိမတိကျွန်တော်စမ်းကြည့်မယ်အဲ့ဆို flutter dash နှစ်ခုရလိုက်မယ်ပြီးရင် version ပေါ့ okay အဲ့ဆိုဒီမှာ flutter မတိ all version ကကျွန်တော်စလုံးမမှားပါတယ် sorry ver assign ဖြစ်ရမယ် okay အဲ့ဆိုရင်ကျွန်တော်တို့ဒီမှာ flutter version ကိုတည်သွားပြီ flutter ကကျွန်တော်ဒီမှာ 1.17 ကျွန်တော်အဟောင်းထည့်ထားတာပေါ့ okay အဲ့တော့ကျွန်တော်ဒီ flutter ဆိုတဲ့ command ကိုကျွန်တော်တို့terminal เนี่ยติดตัวเลยป่ะอ่ะคือเราดับเบิ้ลโหลดได้เฉยมา flutter ซะ command ออโต้มีลงพูดเลยโอเคอ่ะคือเราด่า mac มาแล้วปี้ตัวเลยป่ะโอเคอ่ะคือเราดิมา android studio มาเรา flutter ดับเบิ้ลโหลดพูดเลยเราอ่ะ android studio ဖွင့်လိုက်มั้ยอันนั้น studio คือน้องซ้อมบาชิ่ง 4.0.1 ป่ะโอเคอ่ะมาสมมุติเรา flutter ดับเบิ้ลโหลดพูดตัว default ป่ะมะล่ะตัว default อ่ะเรา android เนี่ยปะทะได้ project ดิป่ะAndroid ก็เอาမျိုးๆရှိတာပေါ့ကျွန်တော်တို့ Android Wear တွေ Android Car တွေမျိုးမျိုးရှိရပါဘောโอเคအဲ့တော့ကျွန်တော်လောလောဆယ် Flutter လုပ်ဖို့လိုတယ်လုပ်ဖို့လိုဆိုကျွန်တော်တို့ Configure ကိုနှိပ်လိုက်မယ် Configure ထဲမှာမှာကျွန်တော် Plugin ကိုဝင်လိုက်မယ် Plugin မှာကျွန်တော်ဒီ Marketplace ဆိုတာရွေးလိုက်မယ်ရွေးပြီးကျွန်တော် Flutter လို့ရလိုက်မယ် Flutter လို့ရလိုက်မယ်โอเคအဲ့တော့ဒီမှာကျွန်တော် Flutter ဆိုတာတွေ့ပြီးအဲ့တော့ကျွန်တော် Install နှိပ်လိုက်မယ် Accept ပေါ့ Accept ထပ်နှိပ်လိုက်မယ်โอเคโอเคပြီးတော့ရင်ကျွန်တော်ဒီမှာ flutter snippet ဆိုတာရှိရဲ့ကျွန်တော်အဲ့ဒါကိုလည်းနှိပ်လိုက်မယ်
ဒါတော့ကျွန်တော် flutter နဲ့ပတ်သက်တဲ့ plugin တွေပေါ့ flutter deploy လုပ်တဲ့ခါမှာကျွန်တော်အထောက်ကူပြုမဲ့ plugin တွေပေါ့ okay လောဆိုတော့ကျွန်တော်ဒီနှစ်ခုပဲဆွဲထားလိုက်မယ် flutter snippet နဲ့ flapper flutter နဲ့ပေါ့ okay အဲ့တော့ကျွန်တော် restart id နဲ့လိုက်မယ် restart id နဲ့လိုက်ကျွန်တော် android studio ကပိတ်ပြီးပြန်ဖွင့်လိုက်โอเคအဲ့ဒါဆိုရင်ကျွန်တော်ဒီမှာ step new flutter project ဆိုတာပါလာခဏတော့ပါမလားခုမှပါလာပေါ့โอเคအဲ့တော့ကျွန်တော်ခုလောဆယ်ကျွန်တော် android ရေဦးလေးဆက်တိုင်းကြီးမှာဆိုတော့ကျွန်တော် step new flutter project နေလိုက်မယ်โอเคအဲ့တော့ကျွန်တော်ဒီမှာ flutter plugin မျိုးမျိုးရှိတယ်ကျွန်တော် flutter application ကိုရွေးလိုက်မယ်ရွေးပြီး next ရွေးလိုက်မယ် next ရွေးလိုက်ရင်ကျွန်တော် flutter sdk pack ကိုရွေးပြီးပါပြောတယ်ကျွန်တော်ကတော့ download ထဲမှာတင်ထားပါပေါ့ကိုကကိုတင်ထားတဲ့နေရာမှာရွေးလိုက်ပေါ့မှာ flutter ဆိုတော့ရွေးလိုက်မယ်ကျွန်တော်โอเคအဲ့တော့ကျွန်တော်ဒီမှာဘာ error မှမရှိတော့ဘူးကျွန်တော်ဒီကျွန်တော် VS Code နဲ့လည်းရေးလို့ရပါတယ်ကျွန်တော်ဒါတော့ကျွန်တော် Android Studio နဲ့ရေးတာပေါ့ကျွန်တော် Android developer တော်တော်များများတော့ဒီ Android တို့ Java တို့ရေးတဲ့သူတော်တော်များများတော့ကျွန်တော် IntelliJ တို့ Android Studio ပို့ကြိုက်တယ်ပေါ့ကျွန်တော်ဒီဘွက်ရေးတဲ့သူတော်တော်များများတော့ Visual Studio Code ကိုကြိုက်တယ်ပေါ့ကျွန်တော် okay နောက်ကျွန်တော်ဒါ project location ပေါ့တိမ်းမဲ့နေရာပေါ့ကျွန်တော်ဒီမှာ Android Studio project ဆိုရင်မှထားထားတယ်ကျွန်တော် project name က Flutter app ပေါ့ကျွန်တော် first project လို့ပြီးလိုက်မယ်မြန်မာကျွန်တော်တို့ကအကြီးပေးလို့မရဘူးထင်ပါမယ်ဟုတ်တယ်ရှင်လားစမ်းကြည့်လိုက်ဟုတ်တယ်အကြီးပေးလို့မရဘူးကျွန်တော်အသေးပဲပေးလို့ရမယ် okay description မပြောင်းတော့ကျွန်တော် next ပဲနေလိုက်မယ် next နေပြီဒါ package name ပေါ့ကျွန်တော် android တို့ ios တို့မှာကျွန်တော် application တစ်ခုမှာကျွန်တော်တို့ package name တစ်ခုရှိတယ်အဲ့ဒါပေါ့ဒါတော့ကျွန်တော်ဘာမှမပြောင်းတော့ဘူးဒါစမ်းပါဆိုတော့ diamond name finish လေးလေး okay အဲ့တော့ကျွန်တော်ဒီမှာ flutter project ကိုစပြီး create လုပ်သွားပြီโอเคอ่ะสมมุติ loading component ဆိုပြတယ်โอเคတော့ကျွန်တော်ဒီမှာ project ဆိုတာကိုတွားလိုက်မယ်အဲ့ဆိုရင်ကျွန်တော်တို့ဒါကကျွန်တော်တို့ရဲ့ project structure ကြီးပေါ့အဲ့ကျွန်တော် flutter ရဲ့ project structure ကြီးပေါ့ကျွန်တော်ရေးမဲ့ code တွေကဒီ list folder ထဲမှာရှိမယ်ကျွန်တော်ဒီကလေးကိုကျွန်တော်တို့ application ကျွန်တော်တို့ရဲ့ program ကို testing ရေးခြင်း test ဆိုတဲ့ folder ထဲမှာပေါ့တော်တော်ဆယ်တော့ကျွန်တော် test မရေးသေးဘူး list ပေါ့ပြီးရင်ကျွန်တော်တို့ android နဲ့ပတ်သက်တဲ့ project ကိုကြည့်ခြင်းဒါ android ပေါ့ဒါ android ရေးပြီးလို့ဆိုရင်ဒီရဲ့ structure ကိုကျွန်တော်တို့သိလိမ့်မယ်ဒါတော့ ios ပေါ့ ios ဆိုရင်ဒါ ios ရေးဖို့ရင်ကျွန်တော်တို့ ios 8 code မှာရှိတဲ့ structure ကြီးပေါ့ okay ကျွန်တော်ဒါတွေကတော့လောလောဆယ်ဝင်ပြင်ဖို့မလိုသေးဘူးဒါပေမဲ့ကျွန်တော်တို့ဒီတခြား platform specific code တွေရေးရဆိုရင် okay ကျွန်တော်တို့ဒီ platform specific code တွေရေးမယ်ဆိုရင်တော့ကျွန်တော်ဒီထဲကိုဝင်ပြီးတော့ပြင်ဖို့လိုတယ် okay ဒီ structure တွေကိုကျွန်တော်နောက်သင်ခန်းစာမှာတက်တက်ပြောသွားမယ်ခုလောဆယ်ကျွန်တော် run ကြည့်လိုက်မယ် run ရင်ကျွန်တော်တို့windows မှာဆိုတော့ကျွန်တော်တို့ကဒီ ios နဲ့ပတ်သက်တဲ့ ide တွေ install လုပ်လို့မရတဲ့အတွက် android emulator ပဲ run လို့ရအောင်ပေါ့ကျွန်တော်စီကတော့ဒီ mac ဆိုရင်တော့ကျွန်တော်တို့ကဒီ android ရော ios ရောနှစ်မျိုးလုံး run လို့ရတယ်အဲ့တော့ကျွန်တော်အရင်ဆုံးကျွန်တော် android emulator တခု create လုပ်လိုက်မယ်အဲ့တော့ကျွန်တော်ဒီ android emulator ပေါ်မှာနှိပ်လိုက်မယ် android virtual device manager ပေါ့ okay အမှကျွန်တော်ကတခုလုပ်ပြီးသားရှိရဲ့တည်တော့ကျွန်တော်တခုထပ်လုပ်လိုက်မယ် create virtual device ပေါ့ okay အမှကျွန်တော်ဒီမှာ site တွေမျိုးမျိုးရှိတယ်ကျွန်တော်ကတော့ဒီတာကြိုက်တော့ကျွန်တော် file ငါးလက်မှတ်ဟာလေးပဲယူလိုက်မယ်ယူပြီးကျွန်တော်ဒီမှာဖုန်းကိုယူပေးရမယ်ပြီး next ပေါ့ next ပြီးရင်ကျွန်တော်ဒီမှာ android က android r လည်းထွက်နေပြီကျွန်တော်တို့ jul လည်းထွက်နေပြီ api 30ပေါ့နော်ဒါတော့ okay ကျွန်တော်ဒီမှာ jul က sdk ရဲ့ download လုပ်ပြီးသားရှိတယ် machine အနေနဲ့မှာ download ပေါ်လိုက်မယ်အမှ download ဆိုတာနှိပ်ပေးလိုက်ကျွန်တော်အဲဆိုသူ့ရဲ့ image file ဆွဲသွားလိုက်မယ်ကျွန်တော်ဆွဲပြီးသားဆိုတော့ဒီ jul ပေါ်မှာနှိပ်မယ်ပြီးရင်ကျွန်တော် next ကိုနှိပ်လိုက်မယ် next ကိုနှိပ်ပြီးဒါတော့ကျွန်တော် atv name ပေါ့ကြိုက်တာပြင်ပြရကျွန်တော်ဘာမှမပြီးတော့ဒီတိုင်းပဲထားပြီးတော့finish နေလိုက်โอเคအဲ့တော့ကျွန်တော်ဒီမှာ run ဆိုတဲ့ဟာပေါ့နှိပ်လိုက်မယ်နှိပ်လိုက်ရင်ကျွန်တော်တို့ရတယ်ဗာဖြူတာကျွန်တော်ရဲ့ emulator ကြီးပွင့်လာမယ်โอเคဒီကျွန်တော် emulator ကတော့နည်းနည်းစောင့်ရအောင်ပေါ့ကျွန်တော်ဒီ android development လုပ်တဲ့နေရာမှာဒီကျွန်တော်ကြာတယ်ရောနည်းနည်းရှိနေတယ်โอเคအဲ့တော့ကျွန်တော်ဒီမှာဒီနေရာမှာကျွန်တော် emulator နေရာမှာကျွန်တော်တို့ရဲ့ android emulator ကိုရေးပြီးတော့ပြီအခု emulator ပေါ့โอเคပြီးအဲ့တော့ကျွန်တော်ဒီမှာ run button ကိုနှိပ်လိုက်တော့မယ်နံပါတ်တောင်းနေရင်ကျွန်တော်တို့ပထမဆုံးချိန် run တာဆိုတော့နည်းနည်းကြာနေတယ်ကျွန်တော်နောက်တစ်ချိန်နေပြန်ပြီးတော့အဲ code တွေပါပြန်ပြန် run မယ်ဆိုရင်ကျွန်တော် flutter hurry လို့တို့ hurry state တို့ရရတဲ့အတွက်ကျွန်တော်တို့နောက်တစ်ချိန်ပြန်စောင့်တယ်မလို့ဒါပေမဲ့ကျွန်တော်ပထမဆုံးချိန် run တာကိုတော့စောင့်ရမယ်ကျွန်တော်တို့โอเคအဲ့ဆိုကျွန်တော်ဒီမှာကျွန်တော်တို့ရဲ့ flutter application တွေက run လာပြီပေါ့ဒါတော့ကျွန်တော်ဒီ flutter
project มาจังเราไอ้เซมไปปาร์เลย application บ่โอเคไอ้ส่วนนี้จังเราไปเลยไหมไปจังเราตัวมาดีอัพโหลดดีอ่ะเช่นประเดี๋ยวนี้เลยไหมส่วนนี้มาตัวตัวตัวเลยบ่ลีบีงาช็อปโอเคจังเราได้ยูโรประมาณตรงเช่นมาเราจังเราได้สามเช่นบ่จังเราเช็คงานนี่แบบสามลีมาลีลามาสุดแล้วจังเราเอาถึงกันมาสามลูกทำไหมที่ถึงกันเราจังเรา installation โหลดได้บ่โอเคเอาเจอตัวมาเลยเนี่ย